ကျွန်လာကစပြီးရန်ကုန်မြို့မှာလက်ရှိတက်ဆင်အသုံးပြုနေတဲ့အော်တိုမီပွိုင့်တွေအစား manual မီပွိုင့်စနစ်ကိုပြောင်းလဲတက်ဆင်ပါတော့မယ်ဒီသတင်းကိုတော့ခိုင်ပန်းနုကပေးပို့ထားပါတယ်ရှင်အရင်ဆိုရလက်ထက်ကဇိုက်ကရဲ့ကုညီနဲ့တက်ဆင်ထားတဲ့အော်တိုမီပိုင်းစနစ်တရားဆန်ဆာစနစ်နဲ့ပြုတ်လုထားတာကြောင့်မြန်မာနိုင်ငံရဲ့ရင်ကျောအနေအထားနဲ့အဆင်ပြေမှုမရှိတာကြောင့်အော်တိုမီပိုင်းနေအစားမနီရွေပြောင်းလဲတက်ဆင်တော့မယ်လို့ရန်ကုန်တိုင်းဒေသကြီးအမှတ်2ရင်းနှီးရဲတပ်ဖွဲ့မှူးယုံကတူရဲမူအောင်ကိုဦးကပြောပါတယ်ကျွန်တော်တို့ကဒါအော်တိုမက်တစ်ပွိုင်းနေကြီးပဲဆိုတော့ဟိုထိန်းလို့မရဘူးနော်ရင်းနှီးကလည်းထိန်းလို့မရဘူးသူကသူအော်တိုမက်တစ်သွားနေတယ်ဒါပေမဲ့ရင်ကျောစီးဆင်းမှုကတအားများလာတဲ့ခါကျလို့ရှိရင်သူကဦးစားပေးရမယ်လမ်းပေါ်မှာဦးစားမပေးနိုင်တော့ manual point ပေါ့နော် manual automatic point စာကို manual point ဒီ point တော့မဖြုတ်ပါဘူးမဖြုတ်ဘဲနဲ့ဒီ point ပေါ်မှာကျွန်တော်ဒီဘေးနားမှာကျွန်တော်ကဟို manual point ပြန်အစားထိုးပြီးတက်တာပေါ့အဲ့လိုအစားထိုးတက်တဲ့စနစ်တွေကိုပြောင်းလဲပြီးပို့ပေါ့နော်ဒါလည်းဒီပြည်သူတွေကသွားလာတာဟိုဘက်မှာကဂုံးကျော်ရှိရအောင်ရှစ်မိုင်ဂုံးကျော်ရှိရအောင်ဆိုတော့ဒီလာထောက်နေတာဒီလက်ရှိအသုံးပြုနေတဲ့မီပွိုင်းစနစ်တွေမှာအားနည်းချက်တွေများစွာရှိနေပါတယ်ခုတလောရန်ကုန်မှာမီပြည့်ချိန်ကြာမြင့်လာကြောင်းမီပွိုင်းကပါအလုံးမလုံးတော့တာကြောင့်ရှင်ကျော်အခက်ခဲဖြစ်နေတယ်လို့ရှင်မောင်တူဦးကလည်းပြောပါတယ်မီပွိုင်းစနစ်ကလက်ရှိမှာတော့စိတ်မကောင်းဘူးဗျမီပြည့်ရင်ပိုဆိုးတာပေါ့နော်ပြီးတော့နေရာမိုးရွာရှင်အကြီးတွေကဟွာရောစိတ်နေရောအနေရောပေါ့နော်အဲ့ဒါကြီးကကျွန်တော်အနေနဲ့များတယ်နော်မီပွိုင်းစနစ်တွေကောင်းသွားရင်တော့ဟိုပါပေါ့နော်အော်တိုစနစ်တွေပါကြက်လိုက်ရင်တော့တားရည်လည်းနည်းပါထောင်သွားနိုင်တယ်ပေါ့နော်ကျွန်တော်ကနားတော့နော်သူစီစဉ်ကြပေးရင်တော့လေအခုအနေထားကတော့နည်းနည်းစိတ်အဆင်မပြေသေးဘူးပေါ့ဘူးကစနစ်ကြီးကတော့ဟုတ်ကဲ့ပါအဓိကကမီးပြက်လာပေါ့ရှိမြန်မာနိုင်ငံမှာဇိုက်ကာကလာရောက်တက်ဆင်ထားတဲ့အော်တိုမီပွိုင်း10ခုရှိပါတယ်ဒီမီးပွိုင်းတွေဟာရင်ကျောစီးဆင်းမှုများလာရင်လုံဆောင်နိုင်ခြင်းမရှိတော့တာကြောင့်ခုလိုပြောင်းလဲတက်ဆင်ထားတာဖြစ်ပါတယ်တအပြင်ပြည်သူ့ရင်မြင်ထဲမှာဆောက်လုပ်နေတဲ့ခင်မီမီပွန်းစနစ်ထိန်းချုပ်မှုစင်တာဟာလည်း60ရာခိုင်နှုန်းထိပြီးနေပြီလို့တူရဲမူကြီးအောင်ကိုဦးကပြောပါရယ်ရန်ကုန်မြို့မှာလမ်းရှိစနစ်အတွက်အသုံးပြုနေတဲ့မီပွန်းပေါင်း150ကျော်ရှိပါတယ်ကျွန်မခိုင်ပန်းနုပါ